ရခဲ့လာတဲ့လူဘွားကြီးရဲ့မြခင်ပူကောင်းမယ်သားသမီးမကောင်းမိဘကောင်းမိဘမကောင်းကြောင့်သူကောင်းလေငါတန်ကြုံပေးကြတဲ့ဖျားသခင်စီကိုငါဆူတောင်းစေဟိုမှာကြည်လိုက်စမ်းကြော်နေတဲ့လူငယ်တွေမင်းလဲလူငယ်ပဲမဟုတ်လားဘာလို့မင်းကြတော့မပြောတာလဲသူတို့အပြင်နေသွားတဲ့ခါဘာလို့မင်းဟိုလာမခေါ်တာလဲ group photo တွေ facebook ပေါ်တင်ဘာလို့မင်းပုံကြောင်ပေါ်တာလဲစူပါမန်ကြီးဖြစ်ခြင်းလည်းဘလောက်ပဲကောင်းကြိုးစားလူတွေဝါမီပြစ်တင်လည်းမို့မင်းရှုံးပေးဖို့ကြိုးစားလဲငါတော့မင်းကိုပြစ်မတင်ရပါဘူးကျွန်တော်ဝိညာဉ်ကိုလုံခြုံစွာနဲ့တိမ့်ဆဲပေးပါဖျားသခင်ရှင်တန်နေတော့ပူလောင်ပြီးပြီးတင်ငယ်ကိုမသွားခြင်းတင်းငွေနေရောက်တိုင်းသူမနဲ့ဖျားသွားကြောင်းတက်ဇက်သိမ်းမှဆုံးသက်ကြနှစ်ပါးသောပေါင်းဖက်မယ်ဆိုရဲစိတ်ကူးလေးလည်းလက်တွေ့တော့ဖြစ်မလာဘူးသူမကျွန်တော်ချစ်တယ်လို့မျိုးကျွန်တော်ကသူ့ကိုမချစ်ပါဘူးဆိုပြီးချွဲတဲ့ကောင်မလေးလည်းအခုဆိုကျွန်တော်မုန်းလောက်ပြီးချားလူတယောက်ရဲ့ရင်ခွင်ကိုသူကောင်းအောင်လို့အုံးလောက်ပြီးတိလား